โอเคจนเราทั้งสิบพอสิบบ่พี่มดด้วยตอนนี้เราตั้งอยู่ที่มันนี่เลยเฮ้ยมีรถเล่าอะไรรู้จนเราเมียนเนี่ยเนาะทุกจ้าเราเอาสั้นสุดที่พี่เกเรมันเนาะตายเอาดีมีมาเลยดูดูซีมาตุพี่เกเรามีมีคงได้ข่าวกูที่แกตั้งบูทาร์เดปกูดูอินเนี่ยน่ะทั้งสิบพอสิบบ่มาพี่มาพี่เป็นแม่เนี่ยน่ะทั้งสังกัดยุคกับเว้กูเว้ยมาไม่เข้าผู้หลุดตุพี่เกเรใช่โอเคเอ้ยพี่เกเรยังไงเว้ย ดีเอสเอ็นเอลดีอาอุคคงทงวันนี้พี่รอดีคอนสติชันมันเปลี่ยนมุสโซโลชินอ่ะแต่วิมุขแค่แค่ได้ชีได้ไหมแกได้ยินได้ยี่อะไรพี่ดูยี่อะไรมาเปลี่ยนสีเนาะตัววิมุขตัวเส้นสายไหมสุดเลยตัวนู้นนี่เพี้ยนอะไรสรุปดีด้านตัวรอดีพอสิบผมเปลี่ยนสีเนี่ยปัตตาพี่รอตัวรอดีตอนนี้เฮงอะไรแกอุทุงยี่อุทุงยี่อายุสั้นเลยน่าท้อง พอซีบงสุราสารวัลโรจันโรทุกคู่ลงพิจารณาเลยยาเลยไอ้ยูซ่าเอชีอะไรนั่นคือว่าเราพอซีบงเปลี่ยนมาสุรามิวเลยยูซ่าเอชีอะไรยูซ่าเนี่ยคือว่าที่ยูซ่าเนี่ยคือมาตัวกูเชื่อมาพอซีบงเนาะพิจารณาเราไม่รู้บ้างเนี่ยพอซีบงเปลี่ยนมีตัวมาสุราแต่รู้ดูสัญญาคันเบียร์ทุกพอร์ตอะไรด้วยอะไร เพราะฉะนั้นพี่เต้ก็มาพี่เจ้าจันทร์รู้จักพี่แอมมาสุดแล้วมั้งพี่เจ้าอือมีอะไรที่มันเป็นสิ่งพี่เจ้าว่าถ้ารู้สนาข่ายไว้รู้ใจสุดแล้วหากพี่มาละพี่มาละพี่มีตัวมาสุดแล้วขนาดสนาข่ายแบบพี่เลยสุดแล้วเขาจะรู้จะพี่แอมมาสุดแล้วเสียงเราไปหาพี่มาสุดแล้วพี่เราเนาะเราจะรู้เราจะเสียงบ่เนาะสุดแล้วประมาณเสียงมาพี่มาละพี่มีตัวมาสุดแล้วพี่เจ้าพี่เจ้า มีว่าดิโมกราซีพอจะว่าดีพอจีบงมาใจรู้ถ้านักท่องเที่ยวเนี่ยกังวลขนาดสิ่งสิ่งเราไปหาเหตุผลดิโมกราซีสัญญาเนี่ยมาใกล้หนีสูบีแล้วขนาดสิ่งบ่มาละสบิตัวอะไรตัวบ่เว้ยสรุปอุรุกวัยนี่พี่จ๋อฮะดูดีอาจจะนุบิโอรุยาบีประมาณจีนว่าถ้านักท่องเที่ยวก็ต้องไหมอ่าบิโลเนชั่นแนลเรฟเฟอร์เรนเนอร์ตัวอะไรอ่าบิโลจะสนาข่ายบ่เนี่ยที่เขาจะบิโลจะสนาข่ายบ่มาเข้าดูเลยเว้ยรู้สนาข่ายบ่เลยดีเนี่ย อันนี้เราชอบดูจากกิจสาหัสโซลูชันถ้าเราเชื่อพวกสิบองค์ถ้ามาอธิบายเรื่องพวกเราพิจารณ์พี่เองเราเปลี่ยนตัวมาสู่พิจารณ์สำหรับเปลี่ยนตัวเองอธิการเพียงเบื้องเชื่อที่เปลี่ยนมาสู่จังหวะนั้นอันนี้เป็นการว่ารู้เป็นการไม่เปลี่ยวเลยสำหรับเราจังหวะสองจีนมันจะพูดเชื่อเปลี่ยนจังหวะรู้ว่าดิโมกราซีจะอะไรเชื่อดีไม่ดิโมกราซีไม่จะอะไรเชื่อจังหวะเปลี่ยนอเมริกาอธิการเชื่อดีเราดูอะไรแล้วทุกคนว่าจะบริเวณยังไงเนี่ยปัตตาบีเยอะบ่เนาะ ไปรูปยันเดินเลยสำหรับมิวเลยอ่าอุลันทักการพูดเลยว่าแต่ยังเราพูดเลยว่านี่วิจารณ์เปลี่ยนนี่อาชีพสำหรับนั่นคือว่า all inclusive บ่เนาะอารมณ์เบาเหมือนมีอารมณ์มาในงานอยู่คนปีบ่ายเดือนดูดีก็แต่ยังได้ดีก็สาธิตสิเพียงแต่ในงานอีบารีก็ไปรูปว่าผู้บ่าวมีอารมณ์สุขสงบเหมือนสุดอ่ะเช่าก็เปลี่ยนไม่ยามเนาะสำหรับที่เช่าดีมากคนอารมณ์รู้อธิการเช่าดีเพื่อจะหาจะต้องดูแลต้องเจ็บเปลี่ยนไหม ที่ต้องเจ็บมีสัญญาหาวะเนาะอุมาดิโมกราซีไม่จ่ายหาไม่สุดเลยเช่นอธิการเพียงเนาะสิบห้าอันนั้นอยู่ทางมีอะไรส่วนมีบ่สุดเลยเช่นกาวยูซิจูกาตำราขันหาตัวเลยเว้ยตัวสุดจากสุดจากกูไม่เป็นคนไม่ชิวอเมริกันยังมาสุดเลยเช่นกาวยูซิจูกาตำราเพียงเลยที่ดูดูว่าได้ยังเห็นเราตำราเพียงเลยสุดแล้วยังมานั่งมาพูดสิบองมาอธิการตัวยาละก็สุดจากกูน่ารู้ว่าเราเนี่ยสังเกตการณ์ยูยูรู้ ดูดีอาตมาอยู่อารุนั่นคือว่าวุ้นยี่ท่านน่ะต้องกูว่าเนาะจันรู้จ้าโอ้เนื้อใจยี่อารุเนื้อใจยี่อาวุ้นยี่ชิมเองแล้วกาวยี่วุ้นยี่ชิมเองปีเจียยี่อาวุ้นยี่ชิมเองสุดต้องกูตัวว่าวุ้นยี่ท่านน่ะมาต้องกูอยู่ทาร์เลยวุ้นยี่ท่านน่ะต้องเสียเนี่ยต้องกูสุดเสียกันหนุ่มว่าแล้วดูดีอาตมาอารมณ์ตมาต้องเอาชีวิตเนี่ยต้องดูดีอาตมาอยู่ทาร์เราเจ้าอยู่ทาร์เราตัวต้องเสียกันหนุ่มว่าสุดยอดว่าสุดสุดแล้วดูดูสุดยอดพ่
စီမကြဘူးပေါ့ဆိုတော့ဒီဟာတွေလည်းမကြသလိုခုနကကာကွယ်ဥစုရဲ့ကို၌ကခုနကပြည်သူလူထုရဲ့ဟိုဥစ္စာဟိုပေါ့ရွေးချယ်တင်မြှောက်ခံထားတဲ့ဒီပြည်သမရကမှအာဏာမရှိဘူးဒီစစ်တပ်ကိုစီမံခန့်ခွဲမယ့်အာဏာမရှိဘူးကာကွယ်ဥစုရဲ့ကိုသူကဒီကာလုံလို့ခေါ်တာပေါ့၁၇ဥပါတဲ့အဖွဲ့ရနေပြီးတော့သူကခန့်တယ်ဆိုတော့
ဟိုဒီကာကွယ်ရေးဥစည်းချုပ်ကိုဒီဆက်တဲ့ဥပဒေဖွင့်ရပဲစဉ်းစားပြီးတော့သမ္မတခန့်မိတယ်ဆိုတော့ခါကျတော့ကာကွယ်ရေးဥစည်းချုပ်ကတော့ဖြစ်သမ္မတခန့်တာဖြစ်တော်လဲပဲဒီကာကွယ်ရေးဥစည်းချုပ်ကတော့ဆက်တက်ကာကွယ်ရေးဥစည်းချုပ်ကဆက်တက်ကိုအမိန့်ပေးနေတယ်သမ္မတကဆက်တက်ကိုတရားအမိန့်ပေးလို့မရဘူးကာကွယ်ရေးဥစည်းချုပ်ကနေစဉ်းပေးရတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအမေရိက
ဟို25ရာခိုင်နှုန်းဆိုတာမျိုးတွေကလည်းနည်းနည်းပြည့်လဲစရာရှိလာမယ်ဒါကြောင့်မို့လို့အဓိကဒီဒီမိုကရေစီမကျတဲ့အချက်ကိုပြင်ရမယ်ဆိုလို့ရှင်အခြားချက်တွေလည်းရှိရပါဘောဒါပေမဲ့အဓိကတော့ဟာမျိုးစစ်တပ်ရဲ့ပါဝါကိုရှော့ဖို့ဆိုရင်ဒီမိုကရေစီလည်းပိုကျဖို့ဟိုလိုတဲ့အပေါ်မှာဒီတမရဟိုတမရကိုကာကွယ်ရေးဦးစီးချုပ်ဆိုတဲ့ပုံစံမျိုးပေါ့နော်ကာကွယ်ရေးဦးစီးချုပ်ဒီတမရဖြစ်သူဆိုတာမျိုးရေးလိုက်ရင်ဒါအများကြီးအာဒီမိုကရေစီပိုကျလာမယ်ဟုတ်ကဲ့ဆိုတော့ကျွန်တော်ကိုထုံးပြောတဲ့အထက်မှာ American Constitution ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီနိုင်ငံမှာအနည်း20နေပါနေကြတော့ကျွန်တော်တို့လေးလာမသားသလောက်ကပေါ့တော့တမရကဒီသူကရွေးချယ်ထားတဲ့တင်မြောက်တဲ့တမရက Commander in Chief ပေါ့နော်သူကစစ်သေးနာပတိပဲအဲ့ဒီမှာသူလက်အောက်မှာ Secretary of Defense ဟိုကျွန်တော်ဗမာလူဘာသာပြန်ရင်တော့ကာကွယ်ရေးဝန်ကြီးရှိတယ်ကာကွယ်ရေးဝန်ကြီးလက်အောက်မှာစစ်တပ်က Joint Chief of Staff ရှိတယ်ဟာလားကြီးလေ Marine ကန်ချီဆောင်တက်တယ်အဲ့ဒီတက်တယ်ရဲ့ဝယ်ဦးစီးချုပ်က Joint Chief of Staff ရှိတယ်အဲ့တော့အတိုးချုပ်ပြောရင်တမရကစစ်တပ်ကိုကင်နာအာဏာအကြီးဆုံးစစ်ဖြစ်ရင်လည်းသူကပဲ commander in chief သူကပဲအမေးပေးတာသူလည်းကာကွယ်ရေးဝန်ကြီးရှိတယ်ကာကွယ်ရေးဝန်ကြီးလည်းအောက်ပါမှာစစ်တပ်က joint chief of staff joint chief of staff ဆိုတာဒီသူတို့လက်နက်ကင်အင်အား5ခုရဲ့အထက်ကအကြီးဆုံးတဲ့ဟာသူကစင်ကဲစင်အုပ်ချုပ်လို့ဆိုတော့အတိုချုပ်ပြောရင် American နိုင်ငံမှာ American နိုင်ငံရဲ့လက်နက်ကင်တပ်မတော်ကြီးဟာပြည်သူကရွေးချယ်တင်မြှောက်ထားတဲ့အယတ်သားတမရနဲ့ကာကွယ်ရေးဝန်ကြီးလည်းအောက်မှာသူကထိုက်ရိုက်ရှိတယ်။အဲ့ဒီအောစာကိုခံတယ်။အဲ့ဒီအမိတ်ပေးတာကိုသူကခံယူရတယ်။ဟုတ်တာဒါဒီဒီမိုကရေစီကဘာဒီမိုကရေစီနိုင်ငံကြီးမှာဦးကိုထွန်းပြောတယ်လို့ဒီကာလုံးကဘေးကကာလုံးကနေပြီးတော့ကာကွယ်ရေးဦးစီးချုပ်ကိုတော့ခံပါရဲ့။ဒါပေမဲ့ပြည်သူကရွေးချယ်တင်မြှောက်ထားတဲ့တမရတွေပါလေကအဲ့ဒီကာကွယ်ရေးဦးစီးချုပ်ကိုမအောစာမရှိဘူး။ဆိုတော့အဲ့လိုဘေးထွက်နေပြီးတော့သူတို့ရဲ့စစ်တပ်ကအာဏာအောစာကိုသူကတီးတန့်ခွဲထုတ်ထားတာ။နော်အဲ့တော့ပြည်သူကရွေးချယ်ထားတဲ့တင်မြောက်တဲ့လူမှာပါမှာတကယ်တော့အာဏာပါမရှိဘူး။ဆရာရဲ့သဘောထားလေးကြားအောင်ဆရာရဲ့။ဟုတ်ကဲ့။ကျွန်တော်တော့ပြင်ဖို့ဆိုတာလည်းဖြတ်ဖို့ပဲ။ဟုတ်ကဲ့။ပြည်သူဟာလာဒီကြားပြအစုအတခုကျွန်တော်တော့ဒါတော့ပဲကျွန်တော်88အရေးတော်ဖို့ကြီးမှာကျွန်တော်ပြောခဲ့တဲ့ဟာလာဟောကျွန်တော်တို့ပြည်သူတရားလုံးတင်ပြခဲ့တဲ့ဟာပဲ။ကြားပြအစုအတခုထွက်ဖွဲ့ပါ။ပြည်သူလွတ်တော်ကိုယ်စားလှယ်တွေနဲ့ Constitution ရေးဆွဲပါ။အဲ့မှာတိုင်းသားလက်နက်ကိုင်းအဖွဲ့အစည်းတွေရောကိုယ်စားလှယ်တွေရောအကုန်လုံးလူမျိုးပေါင်းစုံကိုယ်စားလှယ်တဆွဲကြပါဒီမိုကရေစီခြေလှမ်းကိုကျွန်တော်အဲ့မှာစပြင်ရမှာဖြစ်တယ်ဒီမိုကရေစီကိုစနစ်ကိုသွားခြင်းလဲဆိုရင်ဂျီနီးလမ်းနဲ့ပဲကျွန်တော်သွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဗျဟုတ်ပြီဟုတ်ကဲ့เนาะဆရာရေယူဆပါတော့ကိုထုံးရဲ့ယူဆတော့ NL ကအခုသွားတယ်ဒီဟာကိုပြင်ဆင်ဖြစ်စဖို့ဆိုပြီးတော့သွားတယ်ဟုတ်ကဲ့ဆရာကတော့ကျွန်တော်တို့ဆရာကိုလည်းဆွေးနွေးခဲ့ပါတယ်ဟုတ်ကဲ့ဆွေးနွေးခဲ့ပါဂျာပြအစိုးရဖွဲ့ဂျာပြအစိုးရဖွဲ့ပြီးတော့မှဒီလက်ရှိလွှတ်တော်ကိုတိုင်းပြည်ပြည်လွှတ်တော်အသွင်တရားနဲ့ဟုတ်ကဲ့ကျန်တဲ့အင်အားစုတွေကပေါင်းပြီးတော့မှ constitution ကိုဆွဲဖို့ဆိုပြီးတော့အကောင်ဆုံးအဲ့ဒါဒါကျွန်တော်တို့ဆရာနဲ့ကျွန်တော်တို့ပြောခဲ့ခဲ့ရှိပါတော့ဟုတ်ကဲ့ကဲထိုင်နေရတာကြာကိုကိုကြီးကယူဆနေတာပေါ့ policy ဘုံကပြင်ပဲပြောပြောဖြစ်ပဲပြောတိတ်တော့သဘောတရားတိတ်တော့မကွာတာပါဘူးပြင်မယ်ဆိုရင်လည်းမရတဲ့အကောင်ပြင်တယ်ဆိုရင်ဖြတ်ပြီးပြန်ရတဲ့သဘောပဲဟုတ်လားကျွန်တော်ပြန်ပြီးတော့ကောက်ချင်တာကဒီ policy ဘုံကိုကျွန်တော်တို့ကဒီ2008မှာ referendum လုပ်ခဲ့တယ်ဒုတိယဆန္ဒခံယူပဲလုပ်ခဲ့တယ်နော်သူတို့ကဒါအများနဲ့ကန်ယူပြောစစ်တပ်ကဒီတို့ခံဆက်လက်ခံယူဖို့လူတို့က90ရာခိုင်နှုန်းကျော်သူတို့ထောက်ခံခဲ့တယ်ဆိုပြီးဒီ Facebook ကိုမပြေနိုင်ဘူးဆိုတော့အများနဲ့ပြောတာအဲ့တော့သူတို့လုပ်ခဲ့လူခံဆက်လက်ခံယူဖို့တကယ်ရောစစ်မှန်ရလားတကယ်မျှတရလားဟာဒါကိုပြန်ပြီးတော့ဒီနေ့ဒီချိန်မှာလောလောဆယ်ပွင့်လက်လက်လက်တဲ့ချိန်မှာလူဆက်ခံယူဖို့ပြန်လို့ကြည့်ရင်သူတို့ပုံမှန်တိတာလိမ့်မယ်ကောင်းတယ်ဗျအဲ့တော့ Facebook ကိုအခြေခံပြီးတော့ပြောနေတဲ့နိုင်ငံရေးရာတိုးတက်မှုကအမတန်ကြီးနှေးပြီးတော့နောက်ထပ်အနည်း20လောက်ပြန်သွားလိမ့်မယ်ဒီတော့ကျွန်တော်ဆရာနိုင်ငံအတက်ခံတယ်ပြက်ဖို့လိုတယ်ဟာဟဲ့မပြင်းဖိမ့်ပါမယ်ဟုတ်လားဒါကဒီပိုင်းဥက္ကဋ္ဌကပြောတာကျန်တဲ့နိုင်ငံသမားတွေမပြောသေးမွေးမသေးတော့မချိုးဝင်လဲဟိုဟိုဝင်လဲကောင်းပါမဝင်လဲကောင်းပြောလာတယ်အနေထားရှိတယ်ဟုတ်လားနိုင်မယ်လို့ယူဆတဲ့အနေထားလည်းရှိနေတယ်ကျွန်တော်နိုင်နိုင်ရှုံးရှုံးပြမူရဝင်သိရင်ဝင်တယ်မဝင်သိရင်မဝင်သိဘူးပြောရမယ်နိုင်နိုင်လို့ဝင်တဲ့ပုံစံမျိုးကဒီ Facebook ကိုကျွန်တော်ဟိုပြင်လာတဲ့အထိပ္ပယ်နဲ့မတူဘူးပြဒီ Facebook ကရှင်းပြတော်တော်ဆိုးဆိုးဝါးဝါဖြစ်နေတယ်ဒီဘူးရရန်ဆန်တယ်เนาะပြောမဆင်ရင်တမရရဲ့လုပ်ပိုင်ခွင့်နဲ့ကာကွယ်ရေးစုလုပ်ပိုင်ခွင့်ရောရှက်နေတယ်
ဘာဖြစ်လဲဆိုတော့ဖွဲ့စည်းပုံမှာကျွန်တော်တစ်ချက်ပဲကျွန်တော်ထောက်ပြခြင်းလာကလက်လက်ကန်ဖွဲ့စည်းအားလုံးရဲ့ဟိုဟာတွေကကိုလိုစစ်တိုက်အောက်မှာရှိရမှာဒါဒိဗယ်မှာရှိတာရဲကိုဟိုတက်မလားအောက်မှာထဲမှာရှင်ဒီတမရဆက်ဟာလကားပေါ့ရုပ်သေးရှင်တာပေါ့အဲ့ဒါကြောင့်ကျွန်တော်ပြောခြင်းလာလက်ရှိအစိုးရကရုပ်သေးပဲနော်နောက်တစ်ခုကာလုံးကိစ္စပြောခြင်းတယ်ကာလုံးဆိုတာနိုင်ငံတိုင်းမှာ
di kali fasi bawa lemah mahu. Eh, kalau cawib dia macam, fasi bawa terlalu semua wau pilih deh, ala. Tak ada lulus ada pilih macam, ucap macam lulus kan sana kau buat tadi balik lah, sana kau buat tadi buat cium lulus balik lah. เนาะฉะนั้นฉันก็สงสารเอาเปียโมเดลรู้ได้เลยแล้วมาถอดอะไรเปียโมเนี่ยตอนนั้นก็ถอดอะไรมาเรื่อยๆมาแต่เมื่อฉันเล่าได้ขนาดทำเปียโมเยอะแล้วมาเปียโมเยอะเลยเปียตัวไหนชีเนี่ยนั่งไงอ่ะมาเปียโมเยอะเลยเปียตัวไหนชีเนี่ยแกเขาวิจารณ์ว่าเชียงปีอะไรเนี่ยเปียโมไม่เปียโมเลยไอ้มาเปียโมเสร็จแต่ฉันเล่าด่านรู้ได้ว่าเล่าอะไรไหมรู้ได้กูว่ามาเล่าบ้านเนี่ยเปียโมไม่เอาเนี่ยฉันเอาเชียงปีนั่งกันคุยมาฉันเล่าได้
ပြောမစဖွဲ့စီပေါ်အခြေခံဘုရားစပြင်းရမယ်အခြေခံဘုရားပြင်းမဲ့ဖွဲ့ပြီးပြောင်းစီတခြားလုံးလို့မရဘူးဟုတ်လားအခြေခံဘုရားတော့ပြီးတော့ဆိုဘလောင်ပြီးတော့စမျိုးစောက်တာတော့ခွဲလာတာပြောမစဖွဲ့စီပေါ်ကပြင်ပဲပြောပြောဖြစ်ပဲပြောဒိဗယ်တူတူပဲဟုတ်ကဲ့ဆိုတော့ကျွန်တော်ဒီနေရာမှာတစ်ခုပြောချင်တာကျွန်တော်ကတော့ဟိုပြီးခဲ့တဲ့စကားပိုင်းနေမှာဟိုပေါ့ကြပြဆိုရဆိုတော့ပြောခဲ့ကြပြ
ก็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 
the Chihuahua Labora, Bujons and Tangua Lisa Kune, Constitution, and a baguette, Lupiore. No, I married, who is an idea between me, that's who when they are your Gunningan, Dinabada Pini, Tamara Dutamana Ludumi Ausra, 47 money, baguette, Bure, and Chihuahua, Bujons and Swagger, Ubri, you, to the military Tamada, you, Bianchin Haini, and also you know, Ninga, the General Chagre, so the Donsansuji Tamara. တိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်မယ်တိုင်းပြည်ရဲ့ခေါင်းဆောင်ကျွန်တော်လက်ခံတယ်ဒါပေမဲ့ဒီကွန်စတီကျူရှင်တစ်ခုလုံးမှာဂျန်နဲ့ဒီမိုကရေစီအသွေးမဆန်းတဲ့ဟာတွေတိုင်းဒေသကြီးတွေမှာပါတဲ့ဟာတွေကိုဖယ်ထားပြီးတော့ဒီတစ်ချက်တည်းကိုပြင်ရင်ဘယ်လိုနေမလဲအဲ့ဒါကိုလက်ခံလို့ရပါမလားဘယ်လိုစီကိုထုံးလို့ဘယ်လိုယူဆလဲ